Hello, em mình là bà. Mai đi mình mà mất giờ này chưa đủ bà đấy. Thì đi xem cái tiền đi đi cả. Cho nó đủ à bố nó. Nemigani nè. Cho nó Nemigani sửa ra cả. Lấy vay thì tao bố nó. Lấy vay thì tao Nemigani. Nè, sẽ còn xin để chút chút một tiền đi bố nó. Là đi kiểu mình nó thu ra đây à bà đấy rồi. Xin bà ốp nào xuất xin lại để cái giá đi bố nó. ပထမဆုံးသတင်းအနေနဲ့ကျွန်တော်တို့ပြီးခဲ့တဲ့ရက်ပိုင်းပေါ့နော်ပြီးခဲ့တဲ့ရက်ပိုင်းမှာဒီဆလင်းမျိုးနယ်အတွင်းကိုစစ်ကြောင်းထိုးလာတဲ့စစ်တပ်ကိုဒါ2ရက်ဆက်တိုက်ပေါ့နော်2ရက်ဆက်တိုက်ခုခံတိုက်ခိုက်ခဲ့ရတယ်ပေါ့နော်နေပြည်တော်အဲ့တော့အဲ့တိုက်ပွဲတွေကမကွေးတိုင်းဆလင်းမျိုးနယ်အတွင်းကိုစစ်ကြောင်းထိုးလာတဲ့ဒါဂျပန်စစ်တပ်ကို2ရက်ဆက်တိုက်ခုခံတိုက်ခိုက်ခဲ့တဲ့မှာခုခံတိုက်ခိုက်ခဲ့တဲ့နေရာမှာအယောက်20ထိခိုက်ဒဏ်ရာရပြီးတေဆုံးသူများပြားချောင်းတဲ့မိမှုခရိုင်အမှတ်5တိုင်ရံတောင်းဝင်ရှိသူတူကပြောကြားချက်ရတရားတယ်ပေါ့နော်အဲသူတို့ကစပြီးတိုက်တယ်မိနစ်9ရက်နေ့ကဆလင်းမျိုးနဲ့ခင်ဘလူရွာဘက်ကိုအင်အား150ခန့်တယ်ဒီလိုပဲဒီကောင်တွေကဟိုနိုင်စားလို့ရတဲ့နေရာကြောင့်တော့နိုင်တော့ဒါပေမဲ့အလဲဝိုင်းနေရာလဲသူ့အနေနဲ့သူအခုကအချိတ်ဆက်တွေရတယ်ပြီးလာပြီအဲတစ်ဖွဲ့နဲ့တစ်ဖွဲ့ရတယ်ပူးပေါင်းဆောင်ရွက်မှုတွေရှိလာပြီနောက်လက်ထဲမှာလဲအဲ့ဒီမောင်းမန်အော်တိုမက်တစ်ရိုင်ဖယ်ရရလာပြီပေါ့နော်အဲ့တော့တောင်းတော့အရင်တော့ကလို့မလုပ်လို့တော့မလွယ်တော့ဘူးပေါ့နော်အဲ့တော့အင်အား150နဲ့တိုးလာတဲ့စစ်သားရဲ့ပြူစောတိရဲ့ပါဝင်တဲ့ပူပေါင်းစစ်ကြောင်းကိုအဲ့ဒီ17နှစ်ခန့်ပေါ့နော်ခင်ဘလူးရွာနီးပတိန်မုံရွာကားလမ်းပိုင်းအတွင်းမင်းမှုခရိုင်အမှတ်9တိုင်ရကင်းပုံးဝင်ပြီးတော့စတင်တိုက်ခိုက်ခဲ့တာပေါ့နော်အဲ့တော့တိုက်ခိုက်ခံပြီးချက်ဖတ်စစ်သားတွေကဒီခင်ဘလူးရွာလေးကိုဝင်ရောက်ပြီးတက်ဆွဲခဲ့တယ်။အာတော်လိုင်းတက်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားခဲ့ပေါ့နော်။မေလာရှင်းရဲ့နေမှာအဲ့ဒီအကြံဘတ်စစ်ကောင်စီတပ်သားတွေကပဲစစ်ကြောင်းခွဲပြီးတော့မှ9လှိုင်တွင်မော်ဘက်ကိုတက်တယ်။မင်းမှုခံအမှတ်1တရင်နဲ့တိတွေ့တိုက်ပွဲဖြစ်တယ်။အော်ခင်ဘလူရွာမှာဂျန်တဲ့အကြံဘတ်စစ်ကောင်စီတပ်သားတွေနဲ့တော်လိုင်းတက်ဖွဲ့တွေဆက်ပြီးတော့တိုက်ပွဲဖြစ်ပွားခဲ့တယ်။အော်ထိတိတိုက်ပွဲတွေဖြစ်ပွားခဲ့တော့မေလာရှင်းရဲ့နေ6လှိုင်ခင်မှာဒါအကြံဘတ်စစ်ကောင်စီတပ်သားတွေပြန်လဲဆုတ်သွားသွားတယ်ပေါ့နော်အဲ့တော့အဲ့ဒီထိတွေ့တိုက်ပွဲများအတွင်းမှာစစ်ကောင်စီဘက်ကနေ20ဦးထိခိုက်ဒဏ်ရာပြီးတေဆုံးသူများပြားနိုင်ကြောင်းဒါမင်းမှုခံအမှတ်9မင်းမှုခံတရင်ရနေပေါ့ထောက်ပို့ပြည်သူအဲတရင်ရနေပြောတယ်အဲ့တော့အဲ့မင်းမှုခံတရင်ငါးကပဲရဲဘော်တူဦးပေါ့နော်ထောက်ပို့ရဲဘော်တူဦးနဲ့ထောက်ပို့ပြည်သူတူဒါအသက်ပြီးလှူခဲ့ရတယ်ပေါ့နော်အဲ့ဒီတိုက်ပွဲတွေကဖြစ်နေတာ2ရက်ရှိပြီဒါကျွန်တော်တို့သတင်းကြားတယ်ပေါ့နော်တရင်ကြတယ်ဒါပေမဲ့တရင်ကြပြန်တရင်နေရနေပြီမယ်အဲ့ဒါဟိုထုတ်ပြန်လို့မရသေးလို့ပေါ့နော်တာဝန်ရှိတဲ့ဒီနေမီကတရင်နေရနေပြီမထုတ်ပြန်သေးတဲ့အတွက်ကျွန်တော်တို့ဒါမထုတ်ပြန်တာပေါ့နော်အဲ့တော့ဖြစ်တဲ့နေ့ကလေးကကျွန်တော်တို့သိပါတယ်နော်အဲ့တော့စစ်ခွေးအရေးအတွက်အတိအကျတော့မသိရသေးဘူးထိခိုက်ဒဏ်ရာရရှိရတော့20လောက်ရှိတယ်လို့ပြောတယ်ပေါ့နော်အဲ့တော့အဲ့ဒီတိုက်ပွဲမှာဘသူတွေနဲ့ပူးပေါင်းပြီးဒါဆင်နွှဲခဲ့လဲဆိုတော့အမှန်ကမင်းမှုခံအမှန်ငါတက်ရင်မင်းမှုခိုင်အမှတ်တက်ရင်နေရင်နော်နောက်ဆလင်းမျိုးနဲ့ပါကဖနောက်တစ်ခါမိုးချိုးကြောက်ကြတက်ဖွဲ့နောက်တခင်ပိုးလာကြီးလက်နက်ကြီးဖွဲ့နောက်ဒေါင်းစစ်အောင်လိုကယ် PDF ဖွဲ့နဲ့ SLN PDF ဖွဲ့တို့ကဒါပူးပေါင်းလှုပ်ဆောင်နေတယ်လို့သိရတယ်ပေါ့နော်ဒါအဲ့မှာတော့ကျွန်တော်တို့ခုနကျွန်တော်တို့ဘက်ကတော့ဆုံးရှုံးတာတော့ထောက်ဖို့ပြည်သူတူနဲ့မင်းမှုခိုင်အမှန်ငါတက်ရင်ကတယောက်တော့တိုင်းပြည်အတက်ပြေးလှူသွားရတယ်ပေါ့နော်အဲကျွန်တော်တို့ကြားတာတော့ဒီမူချိုးပျောက်ကြားတက်ဖွဲ့မူချိုးပျောက်ကြားတက်ဖွဲ့ကအဲစီရီယန်နေနဲ့ဖွဲ့ထားတယ်တက်ဖွဲ့တစ်ခုလို့တော့ကြားတယ်ပေါ့နော်စစ်တပ်တွေကထွက်လာတဲ့လူတွေပေါ့နော်အဲဒါကတစ်ထင်းတစ်ခုပေါ့နောက်ထပ်တစ်ခုကပါလဲဆိုတော့ကျွန်တော်မနေ့ကတော့ပဲတဲ့ရွာနေဖမ်းမိလာတယ်ကောင်းတယ်ကျွန်တော်ကြည့်လိုက်တော့လူရုပ်သူရုပ်မပေါ့ဘူးညာလူရုပ်သူရုပ်မပေါ့တော်တော်အချိန်နေဆိုးတာရုပ်တွေညာလीအဲ့တော့မင်းအောင်နိုင်ကသူ့ရဲ့စစ်သားတွေကိုလူလူမထားဘူးဆိုတာထင်ပေါ်တယ်ပေါ့နော်တကယ်လို့လူရုပ်သူရုပ်မပေါ့တာပေါ့အဲလူလူသူလူမထားဘူးနော်အဲ့လိုလူလူသူလူမထားတဲ့ဘဝမျိုးမှာသူတို့တွေဘလောက်ဒုက္ခခံခါးစည်းခံပြီးအဲနေကြရတယ်ဆိုကြည့်ပြီးစိတ်မကောင်းဘူးညာနော်အဲ့ဒါနဲ့အာဇော်မင်းထွန်းရဲ့စကားကိုသွားတတိယကျွန်တော်ပြန်ရှာတော့အဲ့မှာ
ဆောင်းမေထုံညွန်ကြကြပေါ့ဗျာနော်အဲ့တော့ရှေ့တန်းကဖန်းခံလိုက်ရတယ်ဘုံဘူးကြီးဒုတိယဘုံဘူးကြီးစတယောက်အော်ဘူးကြီး၄ယောက်နဲ့ပတ်သက်ပြီးတော့ဆောင်းမေထုံပြောခဲ့တဲ့စကားရှိတယ်ရန်သူစီမှာလက်နက်ချအညာခံနဲ့ဘယ်စစ်သားဘုံမှာတပ်မတော်နေနဲ့လိုက်လာကေတင်ယူထုံးတယ်မရှိဘူးတဲ့ဟာအညာမခံတော့ကဲလို့လားအလိုငေးချင်တာနော်အညာမခံတော့ကဲလို့လားအဲ့လိုမို့နော်ရန်သူစီမှာလက်နက်ချအညာခံခဲ
ကျန်တဲ့ကြည်တောင်းဟာရန်သူအဖမ်းခံမယ်ဆိုတာသူရဲကောင်းပြီပြီမိမိကိုယ်ကိုအဆုံးစီရင်ဖို့အထိမာကြပြီးတာဖြစ်တယ်လို့ဆိုတယ်တကယ်။ဘလောက်မှတ်ရိုင်းနေနော်။အမင်းတို့တော့တိုက်ပါလား။ဆောင်းမင်းတို့နော်။လူရုံးပါလေ။ဟမ်။ဥမာစစ်သားတွေအောက်ခြေစစ်သားတွေလူရုံးတွေကိုမပေါ။အမင်းတို့ကနေပြီးတော့မှနေပြီးတော့မှနောက်ဆုံးကျန်တဲ့ကြည်တောင်းကိုကိုယ်ကိုအဆုံးစီရင်ဖို့မာကြပြီးတာဆိုတော့တော်တ
အခုကရန်သူမဟုတ်ဘူးဆိုတာကိုသိဖို့လိုတယ်နော်သိဖို့လိုတယ်အဘာဆက်ပြောလဲဆိုအခုကျတော့အတေကန်တိုက်မယ်စကန်းကိုကာကွယ်မယ်လို့မစင်းသားဘူးတဲ့နော်လော်လေကူကူနဲ့လက်နက်ချတယ်တဲ့ဖမ်းခံတယ်တဲ့နော်အဲ့ဒီတော့တက်မလို့လဲသိခါကြတယ်နိုင်ငံတော်အတွက်လဲဆက်လက်နဲ့ပစ္စည်းကစားအများကြီးဆုံးရှုံးနေတာလဲဒီကောင်ပြောတယ်ပေါ့နော်တကယ်လို့ရန်သူကသဘောရကြီးနဲ့ပြန်လုပ်ပြန်ရတမရော်နေနေကြတော့ခွင့်လုပ်ပြလို့မရဘူးဒါကြောင့် implant ကြီးလေးတဲ့ပုံမာနေနဲ့အေးယူပါမှာတမရော်ကျင်းစီကံပဲတဲ့ကဲအော်ဟုတ်ပါပြီဟုတ်ပါမင်းတို့တမရော်ကြီးကအဲတီရှိနေဦးမယ်ပေါ့ဟာလားနော်မင်းတို့တမရော်ကြီးရှိနေဦးမယ်လို့ထင်လို့လားအေးဒီတမရော်တော့မဟုတ်ဘူးကွာမင်းတို့တွေခပိုက်ဆောင်လုပ်ထားတဲ့တမရော်တော့မဟုတ်ဘူးနော်တို့ပြည်သူတွေနဲ့ဖွဲ့စည်းထားတဲ့ professional ကြတဲ့တမရော်တော့ဖြစ်လာမှာပေါ့နော်နော်အဲ့တော့မင်းတို့ကတော့ရှိမှာပေါ့เนาะမင်းတို့တွေမင်းတို့ရဲ့ဒီစကားတွေကိုကြည်ချင်းအားဖြင့်မင်းတို့ကတက်မတော့ပေါ့ဘလော့စေတနာမဲ့နေဆိုတာထင်ရှားနေအောင်ဆော်မင်းထုံးလို့ပေါ့เนาะအရင်တော့ကတော့ခင်ဗျားနဲ့ကျွန်တော်နဲ့ပြောတော့ပေါ့ဒါမဲ့ဒီစကားတွေကိုတွေ့ရတဲ့အခါမှာခင်ဗျားနဲ့ကျွန်တော်နဲ့ပြောချင်စိတ်တော့မရှိတော့ဘူးเนาะအဲ့တော့မင်းနဲ့ပဲပြောချမယ်เนาะအဲ့တော့မင်းတို့ကောင်တွေကတက်မတော့ပေါ့တစ္ဆာလည်းမရှိဘူးတက်မတော့ပေါ့စေတနာလည်းမရှိဘူးเนาะတက်မတော့သားတွေပေါ့လည်းစေတနာမရှိဘူးကိုတက်မလို့သားလေကိုပြန်ကြည့်မင်းတို့ဘလောက်မင်းတို့ဘလောက်ထိထောက်ပံ့ပေးနိုင်လဲဘလောက်ထိလူလူတူလူထားနိုင်လဲဆိုတော့မင်းတို့ရှောက်ကြည့်နော်ကြည့်မင်းတို့ပြည်သူဗန္နာကိုယူထားပြီးမင်းတို့အိတ်ကတ်ထဲပဲထည့်တယ်နော်ဆောက်ပေးတဲ့ဆောက်ဦးကြီးကမကောင်းနော်ပေးတဲ့ရိတ်ခါမကောင်းအကုန်လုံးပါပဲနော်အကုန်လုံးပြီးတော့လောက်အားတွေကိုဓမြတိုက်သေးတယ်နော်ဒီလိုမျိုးနဲ့မင်းတို့အောက်ခြေစစ်သားတွေကိုလောက်ထားအဲ့တော့ကိုစစ်သားတွေကိုပြန်ကြည့်နော်မင်းတို့ကောင်မင်းတို့ကတော့ခံမှာမဟုတ်ဘူးစေတနာအကျိုးပေးမှာပေါ့ကွာနော်ဆောင်းမင်းထုံးတော့အဲ့တော့ခရိုနီဥက္ခရကမောင်ကြီးအာဇီခံနေရတယ်လို့တရင်ထွက်တယ်တဲ့နော်အဲ့ဒီတရင်ကဘာလဲဆိုတော့ကြားပြန်ငွေတင်ကိစ္စတွေမှာပါဝင်ပတ်သက်နေတယ်လို့အာဇီခံရတာဒါတရင်ကြားတယ်ပေါ့နော်အတီးပြုတ်နိုင်ဖို့တော့ဒါစုံစမ်းစေရှိတယ်နော်အဲ့တော့အတီးတော့မပြုတ်နိုင်သေးဘူးအဲ့တော့သူကအာနာရှင်ဘန်းရှင်လက်ထက်မှာထိပ်သီးခရိုနီတူအဲ့ဒီကနေပြီးတော့မှစစ်ကောင်စီဒီပေါ့နော်မင်းအောင်လိုက်အာနာတင်လိုက်တဲ့အချိန်မှာသူအမေရိကန်ကိုထွက်သွားတယ်အမေရိကန်ကိုထွက်သွားတော့သူကဒီစီပေါ့နော်လင်းစင်တီးသွေးတဲ့နေရာမှာလဲသူကအခရာကြားလိုက်လို့ပေါ့နော်အဲ့တော့ရှစ်ကောင်စီနဲ့အရန်နီးကတ်ရှိတဲ့ဆက်ဆံရေးရှိတော့အမေရိကန်ဗီဇာထပ်မပေးတော့သူနော်ဗီဇာတက်တန်းတိုးခွင့်မပေးဘူးအဲ့ဒါသူမြန်မာနိုင်ငံပြန်လာတယ်အဲ့လိုပေါ့ပြီပေါ့နော်အဲဥသိမ်းစိန်လက်ထက်တော့ဟာဥသိမ်းစိန်လက်ထက်တော့သမရအကြံပေးနော်တာဝန်ချဆောင်ခဲ့တယ်အဲ့ဒီမှာလုံပိုင်ဝင်နေရတယ်ပို့ပြီးချမ်းသာလာတယ်ပေါ့နော်အဲ့တော့အာနာသိမ်းပြီးတဲ့နောက်ပိုင်းမှာဒီမြမရှိဆောင်ပန်ဥက္ခရအေရင်ဥချစ်ခိုင်နော်နောက်တကကံမောသာဥဖင်ရွှေနဲ့ဒါဖြစ်တဲ့ဥဇေတိဟနောက်ပြီးတော့အဲမြမသူရကြောင်စင်းကုန်ပြီးပိုင်ရှင်ဥကြောင်သူရတို့နော်အဲသူတို့ဘောနော်အာသူရဲ့သူတို့ရဲ့နောက်ပြီးတော့အခုဥပမောင်ကြီးဘောနော်အခုနေဒီကိုထောင်ထဲမှာနော်မြောင်းနိုင်ညွှန်ကြားမှုနဲ့လက်ရှိထောင်ထဲမှာထိမ့်သိမ်းခံထားရတယ်ထိမ့်သိမ်းခံထားရတော့တတိယတွေကိုလည်းကောင်းကောင်းတော့တမနိုင်တယ်မယောင်နိုင်ရနော်တတိယတွေကိုလည်းကောင်းတမနိုင်အရင်ကတော့ခရိုနီတွေကိုဒီတတိယတွေရတာပူဂျိုဟောင်းနေရင်လက်ဆွဲတော်တွေလေဗျာနော်အဲ့လိုရှိတယ်အဲ့ကျွန်တော်တို့ဘက်ကတော့အောင်မြင်မှုတွေတလေးပေါ့ဗျာဘောမတွေဘက်မှာတော့သူတို့ကတော့နိုင်နေတာပေါ့နော်ဘောမတွေ channel သွားကြည့်ကြည့်လိုက်ဘောမတွေ channel သွားကြည့်ရင်ဘာတွေတွေ့ရမလဲဆိုတော့ share plan နဲ့ change နေပြီလို့အဲဒီကျုံးနေဟဲ့ဗါလဲအဲ့လိုမျိုးတွေပြောပြီဆိုလို့ရှင်အားသိကြတယ်သိကြတယ်အဲ့ဆိုလို့ရှင်ကျွန်တော်တို့ဘက်ကတော့ဒါစခန်းကြီးတစ်ခုခုဒါဌာနချုပ်ကြီးတစ်ခုခုဒါတိမ့်ဖို့အတွက်လုပ်နေအာလင်းအောင်စာကောက်ပြီဆိုသိကြတယ်အဲ့ဒါဟိုကောင်နေလူလဲခံနေရဟိုကောင်နေလူလဲခံနေရလင်းအောင်ကြီးစာကောက်ပြီ PDF ဘယ်နှထောင်သိသွားပြီဆိုတာ
ไอ้คนนี้รู้เลยเว้ยแท้มาอ้างบ่งนี่ไอ้เนเมชั่นนี่ลงบ่านี่ลงนี่มีรูปบ่าหรืออาดิกองนี่เสียเปียวรู้สินะตีจาได้ไอ้คนนี้คุยพี่บ่พี่อะกูดิกองนี่บ่มาอะตรุเยหัวบ่กลั่นตาดิบ่เนาะปกตินี้ดิเว้ยอืมอะลุนิทาสิ เราจะเราเกษตรสิ่งนี้เนี่ยปัตตาบีออกมาคือเกษตรสิ่งนี้เนี่ยปัตตาบีมาจริงจังก่อนเนาะจริงจังแสดงเต็มสมุทรที่พูดชีวะอะไรที่เราพูดยาวเกษตรนี่ตัววันเดียวกันเราเลยสิ่งเช่นนี้ตัวเกี่ยงเนี่ยกูวางแผนเอาไว้แค่ไหนล่ะซึ่งการจัดการมา มันสิ่งที่ผมมองอยู่ในงานเยสกันอยู่ในการเตรียมเทมาเรื่องเต็มไปหลายปีอยู่แกนี่จะได้เนี่ยเป็นใจจากการผู้จีนของเราที่ผู้บริการผู้บริการจะได้ได้ทันเต็มไปเลยซึ่งทันเดสกันการยิงเดสกันเนี่ยเดี๋ยวมีกูจะได้รู้เต็มไปหลายหน้าฮะผมบอกกูกำลังจะเดินยืนจังงานอยู่เวลานี้สิ่งที่ใจเย็นจังงานอยู่ไปสู่หลายทางรู้สิ่งที่จะเดินเดียวกับคุณตัวต่อไปเลย ที่เรามาที่ผมก็ทำมาค้าขายอยู่ที่มันเป็นที่ผมก็ทำมาอยู่ที่นี่แต่ถ้าเราจะมีอะไรที่เราจะทำอย่างนั้นเนาะเป็นว่าชีวิตเราเองเนี่ยคือเราต้องการมันจะเป็นยังไงเป็นการตัดสินใจที่ถูกต้องแล้วก็ถ้าเราจะมีอะไรที่เราจะทำอย่างนั้นเราต้องการจะเป็นยังไงเป็นว่าชีวิตเราต้องการอะไรที่เราต้องการ ถ้าเกิดว่าสิ่งนั้นเป็นมุมมองด้วยใจมีสิ่งที่เราต้องการมีสิ่งที่มันที่จะทำให้ใจมีสิ่งที่เราต้องการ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 มีสิ
ဒီနေ့ပုံပေါ်လမ်းလို့ရတယ်ပြန်တဲ့ဘဝဖွင့်တာပိတ်ဆို့ထားနိုင်တယ်လို့နေစမ်းလို့လွယ်ချက်ကိုပါတရားအင်္ဂါထင်းချုပ်ထားရတော့ဘမုံမျိုးကိုဝင်လာနိုင်တဲ့ကောင်းတဲ့အားလုံးပိတ်နေပြီလို့စေတရင်းမြစ်ကပြောပါတယ်။ခဏလေးကြီးတိုက်ပွဲပြင်းထန်နေတဲ့မန်စီမျိုးနဲ့မြန်မာမျိုးကတော့ဒီနေ့ကြီးတိုက်ပွဲရဆက်ဖြစ်နေတယ်လို့ဒီကနေ့မနေ့ပိုင်းအထိအခြေအနေကိုကြည်ရင်တရင်းနဲ့
ဒီအရင်ဘူပေါင်းဖွဲ့တွေတိုက်ခိုက်နေဘူပေါင်းမင်းမှာရောခမရရေးတုံးကိုတည်ရင်အခြေစိုက်ထားပြီးတော့မန်စီယူနေတယ်မှာရောခမရတုံးတက်ကိုနေခမရ၆တုံညာတက်ကိုအခြေစိုက်ထားတာဖြစ်ပါလေဒီတက်စကန်ကြီးတွေကိုတော့ကြည်အရင်ဘူပေါင်းဖွဲ့တွေကတင်ပိုက်ဖို့ကြိုးစားနေတယ်ဖြစ်ပြီးတော့ဘမောမျိုးရဲ့ပတ်ပတ်လည်မှာရှိတဲ့မျိုးနဲ့ရွာတွေအတွင်းကြည်အရင်ဘူပေါင်းဖွဲ့တွေစီးရဲ့အရှိန်မြ
ကျောင်းလက်ရှိအခြေအနေအရမနက်ဆက်တဲ့ဆက်စည်ရေးကုတ်ကဲမှုဌာနချုပ်အခြေစိုက်တယ်အချိန်ကြီးနေဒုတိယမြို့တော်ဗမာမြို့ကြီးကိုဦးတည်လာနေတယ်တရားရဲ့ဟူပေါင်းဖွဲ့ရဲ့လမ်းကြီးဟာအနည်းနဲ့အမြန်ပဲလို့စည်ရေးကျွမ်းနေလူတွေကတုံ့တက်နေကြပါတယ်အရှင်မြင့်တင်းထန်လာတဲ့စည်ရေးနဲ့အတူကချင်ပြည်နယ်ဒုတိယမြို့တော်ဗမာမြို့ကြီးကိုဦးတည်လာနေတယ်တရားရဲ့ဟူပေါင်းဖွဲ့ရဲ့လမ်းက
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တ
တစ်ဆက်ထဲမှာပဲပြီးခဲ့တဲ့2024မတ်လ9ရက်နေ့ကနေစတင်လိုက်တဲ့ကျန်းမာရေးပူပေါင်းအဖွဲ့ရဲ့စီးရေးအရှိန်ဟာမြို့လေးမြို့အပါအဝင်စခန်း80ကျော်ကိုလည်းတင်ပိုက်ထားတယ်လို့ကချင်ပြည်နယ်ရဲ့ဒုတိယမြို့ဖြစ်တယ်လို့အစိုးရခရယာရုံးဆိုင်ရာပမောခရယာဘက်ကလည်းအပြင်းထန်ထိုးစစ်ဆင်နေလာပဲဖြစ်ပါခင်ဗျာ။ ဟုတ်တယ်နေရာတော့မနေ့ကပေါ့မနေ့ကမလေးယားမှာကျွန်တော်တို့မန်နေပီဒီအကဝန်ဆောင်ရတဲ့ကိစ္စပေါ့နော်ဝန်ဆောင်ရတဲ့ကိစ္စမှာကျွန်တော်တို့ကတော့ဒီခံစားသွားရတယ်တူပါတယ်ပြောချင်တာတော့စကားတွေအများကြီးပေါ့နော်အဲ့တော့အတူပါတွေကိုလက်နက်လေးတွေတက်ဆင်ပေးဖို့တောင်းဆိုနေတည်ရဲ့ဗျာ ပါမရအမျိုးပါမရကြမှာရှိပါတယ်မရအမျိုးရဲ့ပြည်ညာကိုဒီကပါမရအမျိုးရဲ့ပြည်ညာကတပတ်ပါဆိုရင်ကျွန်တော်တို့တပတ်ပါဆိုစကိုင်းတိုင်းနဲ့နီးတယ်စကိုင်းတိုင်းအကလေးရှိတယ်တပတ်ပါဆိုကျွန်တော်ရှက်ပြနောက်ပိုင်းအောင်ဆုံးနည်းနဲ့ဆက်ဆက်တဲ့ရှိတယ်အဲ့တော့သူကတကယ်နှစ်ခုပါဗျာတကယ်ပြည်ညာရဲ့အားကောင်းတဲ့နေရာတစ်ခုရဲ့ဈာထဲမှာတည်ရှိနေတယ်ဗျာအဲ့တော့သူရဲ့ဘေးမှာ
ไอ้ดาวสุดนู้นเนี่ยแสดงอย่างไรมันเรียกปีเดียวกับอาตอนเนี่ยเนี่ยแต่เนี่ยเป็นมันเรียกปีเดียวกับไอ้ยามาดูตัวเจ้าเนี่ยมีปีเกี่ยวกับเนี่ยใช่ป่ะแต่ชีแต่ชีตีนี้ได้ยาแต่ชีตีนี้ได้ยาอีเมรียาดูเมรียาอะไรอยู่เนี่ยเมรียาดูเนี่ยเนี่ยดาวสุดนู้นเนี่ยแสดงตีนี้ได้ป่ะตีนี้มาส่วนใหญ่อันนี้อุสุนี่ได้ตัวอาณาจักรสาวยันยาบุรีสาวบ้านมีสัตว์ใช่ป่ะแล้วชีตีนี้ได้ใช่ป่ะอันนี้อุสุนี่ก็เมร
ကျွန်တော်တို့ဘိုးရလူရလဲကျွန်တော်တို့ကြိုးပြီးစဉ်းစားဖို့လိုပါတယ်ဘိုးရဒီမှာဆိုတော့ဆက်လက်မောင်းဆောင်လို့ကျွန်တော်တို့ဖတ်မှရှိတယ်မရရရဲ့တခြားမှာရှိတယ်ဝက်လက်ဒေတာရှိတယ်ရှင်မှုဒေတာရှိတယ်အဲ့ဒီဒေတာမှာရှိတဲ့ပြည်ကြီးတွေကအချင်းချင်းပြည်ရမျိုးကိုလာရောက်တိုက်ခိုက်လာနိုင်တဲ့ဒေတာရှိပါတယ်အဲ့တော့သူတို့ကကြောက်လို့ကြိုးလိုက်ကြတယ်ဝက်လက်ဝက်လက်ရှင်းကားဘက်ကိုရ
ဟုတ်ပါဘူးဗျာနည်းနည်းကျွန်တော်ရန်စက်ပစ်ခတ်တဲ့နေသားကြီးရှိပါတယ်ကျွန်တော်လေးကိုဆိုတော့ဗျာအဲ့တော့ကျွန်တော်ဒီညမှာတင်တဲ့ကျွန်တော်တို့ရီယက်ရှင်မလုပ်ဘူးသူပြောတာလေရတာကံနားထောင်ပါဦးတင်တာကကျွန်တော်တင်ပြချင်တာကမရရဘူးရဲ့အနီးမှာသူ့ရဲ့အနီးမှာအထိပြည်ရည်လေးလာရင်လှုပ်ရှားလာနိုင်တဲ့နေရာကိုကျွန်တော်တင်ပြလှုပ်ရှားလာနိုင်တယ်ဒီလိုမျိုးစကားကလမ်းပိုင်းလိုမျိုးစကားဖ
ပါမလုပ်ပေးနိုင်မှာပေါ့နော်အဖာကသူ့အနေနဲ့သူတော့ပေါင်းနေရဟာလားဟုတ်ကဲ့ပါ
你这个就是说，也是没弄过，花弄不了嘞，是吧？就讲表演的，就说亚大戏，亚大戏就弹吉他，喏，就说这三部今天就老板，阿龙结束明天吧。